အဲ့လိုမျိုးဟုတ်ကဲ့ကျွန်တော်နိုင်ရုံမှာဟုတ်နည်းနည်းရတော့မင်းဆိုတာကဟုတ်ဒီတိုင်းမင်းမှာတိုင်ဝင်ဝင်ပြီးတော့ပြန်ပြည့်တဲ့အကြောင်းရတော့ကျွန်တော်ရဲ့ဝါသနာရဲ့ပြီးတော့အချိန်ခါတင်လာရဲ့ပြီးတော့တကယ်တည်းနေရဲ့ဝါလုံးဝင်တိုက်လို့မှုကြောင့်ဝင်ပြီးတော့ပြန်ပြည့်တယ်ပေါ့နော်ဟုတ်ဒီတစ်ချင်းကိုကျွန်တော်ဘယ်လိုပြီးစဉ်းစားပြီးရေးခဲ့လဲဆိုတော့အဓိကကတော့ကျွ
ုပ်ပြပေးတယ်အဲ့လိုပဲကျွန်တော်တို့လည်းကိုယ့်ရဲ့တမန်ရိုးကြလေးတော့ဆန်တဲ့ဟိုဟာတွေကနေရုံးထွက်ပြီးတော့ပြမလပတွေလွတ်လပ်မှုတွေကိုခံစားရှိကြအောင်အဲ့လိုဒီလိုနဲ့ကျွန်တော်ရေးရတာပါဟုတ်ကဲ့လပချင်းနဲ့လွတ်လပ်မှုပေါ့ဟုတ်ကျေးဇူးတင်ပါတယ်Let's see you.